ကျေးဇူးကိုချီးမွမ်းပါတယ်ဒီဘက်မှာလည်းတူတူကဆယ်မနဲ့တူတူရွှေကျန်းချက်လေးကိုယူဆကြရအောင်ရွှေကျန်းချက်ကလာတိဩဝါဒစာခန်းကြီး3အပိုင်းငယ်29အပိုင်းငယ်29ခရစ်တော်နှင့်ဆက်ဆိုင်လျင်အာဗြဟံဤအမျိုးအနွယ်ပင်ဖြစ်၍ဂတိတော်အတိုင်းအမွေခံ၏အရာ၌တည်ကြ၏အာမင်ကျမ်းတော်သူရောက်ဆိုင်ပေါ်ဖျားရှိကောင်းကြီးပေးပါစေအားလုံးပဲမင်္ဂလာပါဒါတို့သမီးတို့ရေဒီတစ်ပတ်မှာလည်းဖျားသခင်ရဲ့ကျေးဇူးတော်ကြောင့်ဆရာမနဲ့အတူတူသင်ခန်းစာလေးတွေကိုလေ့လာမှာဖြစ်တဲ့အတွက်ကြောင့်မို့ဖျားသခင်ရဲ့ကျေးဇူးတော်ကိုရှေ့ဥစွာချီးမွမ်းခြင်းနဲ့ဒါတို့သမီးတို့ရေအရင်အပတ်တွေကဆရာမကနေပြီးတော့နော်အေးရဲ့သား3ယောက်ပေါ့နော်ရှေမဟာမရာဖတ်ဆိုတဲ့ညီကို3ယောက်ကနေမှမျိုးဆက်တီမြောင်များစွာဖြစ်လာတယ်ဆိုတဲ့အကြောင်းအရာကိုဒါတို့သမီးတို့ကိုပြောပြခဲ့တယ်နော်ဒီတစ်ပတ်မှာတော့ဆရာမကဒါတို့သမီးတို့ကိုပြောပြချင်တာကအဲ့ဒီနော်အေးရဲ့သား3ယောက်ထဲကနေပြီးတော့ရှေမရဲ့မျိုးဆက်တီရဲ့ကနေသူ့ရဲ့မျိုးဆက်တီရဲ့ကနေလူတစ်ယောက်အကြောင်းကိုဆရာမကပြောပြချင်တာဖြစ်တယ်သူ့ရဲ့နာမည်ကတော့အာဗြဟံလို့ခေါ်တယ်သူကဘုရားကိုတည်တဲ့လူတစ်ယောက်ဖြစ်တယ်သူ့ရဲ့အကြောင်းကိုဆရာမကနေပြီးတော့ဒါတို့သမီးတို့သိရအောင်လို့အနေငယ်လေးဆရာမကပြောပြချင်တာဖြစ်တယ်ဒါတို့သမီးတို့ရေအစဉ်သစ်ဖြစ်ပြီဆိုရင်ဆရာမနဲ့အတူတူကသင်ခန်းစာလေးတွေကိုလေ့လာကြရအောင်နော်ဒါတို့သမီးတို့ရေခုနကဆရာမပြောခဲ့ရင်နော်အာဗြဟံရဲ့အကြောင်းကိုဆရာမကဒါတို့သမီးတို့သိအောင်လို့အနေငယ်ပြောပြချင်တာဖြစ်တယ်ဒီနေ့အာဗြဟံကပေါ့နော်အရင်တော့ကသူ့ရဲ့နာမည်ကအာဗြံလို့ခေါ်တယ်သူ့မှာဇနီးတစ်ယောက်ရှိတယ်သူ့ရဲ့ဇနီးနာမည်ကဆာရာလို့ခေါ်တယ်အရင်တော့ကတော့သူ့ဇနီးနာမည်ကဆာရာဆိုတဲ့နာမည်မရခင်ကတော့သူ့ရဲ့ဇနီးနာမည်ကိုစာရဲလို့ဆိုပြီးတော့ခေါ်တယ်အဲ့တော့အာဗြံနဲ့စာရဲဆိုပြီးတော့ဇနီးမောင်နှံလင်မယား2ယောက်ရှိတယ်သူတို့လင်မယား2ယောက်ကအသက်အရွယ်အိုနေပြီအသက်အရွယ်ကြီးနေပြီအာဗြံဆိုလို့ရှိရင်လည်းသူကအသက်90ကျော်ရှိပြီသူရဲ့ဇနီးကလည်းအသက်90ကျော်ရှိနေပြီဒါပေမဲ့သူတို့2ယောက်ကသားသမီးမရှိဘူးသူတို့မှာเนาะအဲ့လိုသားသမီးမရှိတဲ့အခါမှာအာဗြံရဲ့အသက်90နှစ်အသက်လောက်မှာပေါ့နော်ဖျားသခင်ကနေပြီးတော့အာဗြံကိုလာပြောတယ်ပေါ့နော်တင့်ကိုငါကောင်းချီးပေးမယ်တင့်ရဲ့အမျိုးအနွယ်တွေကနေပြီးတော့ပေါ့နော်သားသမီးတွေရခဲ့မယ်เนาะအဲ့ဒါနေမှလူမျိုးကြီးဖြစ်မယ်တင်ဟာပေါ့နော်ဖျားသခင်ကနေပြီးတော့သူ့ကိုကောင်းချီးပေးတယ်သူနဲ့ဗြိညင်လာဖွဲ့တယ်တင်ရဲ့နာမည်ကိုလည်းအာဗြံလို့မခေါ်ရဘူးအာဗြဟံဆိုပြီးတော့နာမည်ပြောင်းရမယ်ဆိုပြီးတော့ဖျားသခင်ကသူ့ကိုလာပြောတယ်သမုဒ္ဒရာတဲလုံးနဲ့အများတင်ရဲ့လူမျိုးနွယ်ကကောင်းချီးခံစားရမယ်ဆိုပြီးတော့အာဗြဟံကိုဖျားသခင်ကနေပြီးတော့ဒီနေ့သူ့စကားလာပြောတာဖြစ်တယ်အဲ့ဒီလိုမျိုးပဲစာရဲကိုလည်းနာမည်ပြောင်းရမယ်သူ့ကိုစာရဲလို့မခေါ်ရဘူးစာရာဆိုတဲ့နာမည်ကိုပြောင်းလဲပြီးတော့ခေါ်ရမယ်ဆိုပြီးတော့လေဖျားသခင်ကနေပြီးတော့သူတို့ကိုပြောပါတယ်စာရာကလည်းဒီနေ့ဘောနော်ကိုဝန်ဆောင်ပြီးတော့ပရိသတ်တွေတဲပြီးတော့တားယောက်ျားကိုဖွားမြင်ရမယ်အဲ့ဒီသားကိုဣဆက်ဆိုပြီးတော့နာမည်ပေးရမယ်ဆိုပြီးတော့ဘုရားသခင်ကသူတို့ကိုဗြိညင်ပြုတယ်ကောင်းချီးပေးတယ်ဘုရားသခင်ကလာပြီးသူတို့ကိုစကားပြောသွားတယ်အဲ့ဒီအချိန်ခါမှာအာဗြဟံကနေပြီးတော့စဉ်းစားတယ်ပေါ့နော်ဟာငါရဲ့ဇနီးကလည်းငါရဲ့အသက်က100နီးပါးလောက်ရှိနေပြီငါဇနီးကလည်း90ကျော်လောက်ရှိနေပြီအဲ့တော့ငါတို့မှာကလေးဘယ်လိုလုပ်ရနိုင်မှာလဲဆိုပြီးတော့သူ့ရဲ့စိတ်ထဲမှာတော့အဲ့ဒီအကြောင်းအရာလေးကိုဘုရားသခင်ပြောတဲ့အကြောင်းအရာလေးကိုစဉ်းစားမိပြီးတော့သူကခဏတော့သူ့ရဲ့စိတ်ထဲမှာတွေ့ပြီးသွားတာလေးတော့ဖြစ်တယ်ပေါ့နော်အာဗြဟံကအဲ့လိုမျိုးဖြစ်သွားတယ်စာရဲကလည်းပေါ့နော်အသက်ကြီးပြီးတော့မှကလေးမွေးရမယ်ဒီဟာကြီးကဖြစ်နိုင်ပါမလားဆိုပြီးတော့သူတို့စိတ်ထဲမှာစပီးစွာစိတ်တွေဖြစ်နေပြီပေါ့နော်စာရာဆိုလို့ရှိရင်လည်းမိန်းမတို့ထုံးစံအတိုင်းပဲပေါ့နော်ဥပူမရောက်တော့ဘူးသူကသွေးဆုံးနေပြီပေါ့နော်ကလေးမရနိုင်တော့တဲ့အခြေအနေပေါ့အဲ့ဒီအခြေအနေမျိုးမှာဘုရားသခင်ကသူတို့ကိုသားမွေးဖွားရမယ်အဲ့ဒီသားကဣဇက်ဆိုပြီးနာမည်ပေးရမယ်ဆိုပြီးဘုရားသခင်ကသူတို့ကိုဓာတ်ရိုက်ကြီးစကားပြောတာသူတို့ရှင်ထဲမှာသူတို့ကနေပြီးတော့အယမ်းပေါ့နော်ဘုရားစကားက
သူတို့မှာတွေးဝေးစရာတွေဖြစ်နေရပါတော့ဒါပေမဲ့အာဗြဟံကဖျားစကားပေါ်မှာသူကစိတ်ချတယ်ဖျားကိုယုံကြည်တယ်ဖျားသခင်ပေးမယ်ဆိုတာကိုသူကယုံကြည်ထားတာဖြစ်တယ်အဲ့လိုမျိုးနဲ့တနေ့မှာဖျားသခင်ကနေပြီးတော့သူတို့ကိုပြောတယ်ချင်းချက်တဲ့တနေ့ကြလို့ရှိရင်နင်တို့ချင်းချက်တဲ့နေ့ရောက်လို့ရှိရင်ဒါသမီးယတနာကိုမွေးဖွားရမယ်ဆိုပြီးတော့ဖျားသခင်ကသူတို့ကိုပြောပါတယ်အဲ့လိုမျိုးနဲ့သူတို့နေထိုင်နေကြပါတော့သူတို့ပုံမှန်အလုပ်တွေလုပ်ကိုင်ကြတယ်နေထိုင်ကြတယ်စားတောက်ကြတယ်သူတို့အလုပ်တွေကိုလုပ်ကိုင်ကြတယ်အဲ့လိုမျိုးနေရင်းနဲ့မှာပေါ့နော်ဖျားသခင်ကနေပြီးတော့ဖျားသခင်ရဲ့ကောင်းကင်တမန်တွေကိုဖျားသခင်ကနေပြီးတော့အာဗြဟံတို့စီကိုဆေလွတ်ခဲ့တယ်ပေါ့နော်အာဗြဟံစီကိုဆေလွတ်ခဲ့တယ်အာဗြဟံရဲ့ပေါ့နော်ဒီတဲတကားနာမှာဧည့်သည်တွေရောက်လာတယ်အဲ့ဒါကကောင်းကင်တမန်တွေကိုဖျားကဆေလွတ်ခဲ့ကောင်းကင်တမန်တွေကိုဒီနေ့လူတကြံအားဖြစ်ပေါ့နော်လူပုံစံအားဖြစ်ပေါ့နော်ကောင်းကင်တမန်တွေကိုအာဗြဟံစီကိုဆေလွတ်ပြီးတော့ဖျားသခင်ကပြန်ပြီးတော့တတိပေးခဲ့တယ်ပေါ့နော်ကောင်းကင်တမန်တွေကသူတို့စီလာခါမှာအာဗြဟံကဝေးလှမ်းကြည့်လိုက်တဲ့အခါမှာပေါ့နော်ဟာငါအိမ်ရှိမှာဧည့်သည်တွေရောက်နေတယ်ဧည့်သည်တွေကိုသူကခေါ်ဖိတ်ကြိုးဆိုတယ်သူတို့ကိုဧည့်သည်တွေကိုဧည့်သည်၃ဦးဝင်လာတယ်ပေါ့နော်အဲ့ဒါနဲ့အာဗြဟံကနေပြီးတော့သူ့ရဲ့မိန်းမကိုပြောတယ်မိန်းမရဲ့ဂျုံတွေကိုနေပါအောင်မှာဧည့်သည်တွေစားဖို့တောက်ဖို့အတွက်ပြင်ဆင်ပါအောင်ဆိုပြီးတော့အဲ့ဒါနဲ့သူ့ရဲ့ဇနီးကိုပြောတဲ့အခါမှာသူ့ရဲ့ဇနီးကလည်းခင်မွန်းတဲ့ပြောတဲ့အတိုင်းပဲပေါ့နော်ဧည့်သည်တွေစားဖို့တောက်ဖို့အတွက်ပြင်ဆင်ပေးတယ်အာဗြဟံကလည်းဧည့်သည်တွေကိုခြေဆေးပေးတယ်တစ်ပင်အောင်မှာထိုင်ခိုင်းပြီးတော့အစားအသောက်တွေနဲ့တဲခင်းကျွေးမွေးပြီးတော့ဧည့်သည်တွေနဲ့စကားပြောတယ်ပေါ့နော်ဒီနေ့အာဗြဟံရဲ့အသက်တာမှာကြည့်မယ်ဆိုလို့ရှိရင်ဧည့်သည်အာဂန်တို့ဘက်ကိုအာဗြဟံကကြည်ပြောဆောင်နေသူကပြုတဲ့လူတစ်ယောက်ဖြစ်တယ်ပေါ့နော်ဒီနေ့သူကဖျားစကားကိုနားထောင်တဲ့လူတစ်ယောက်လည်းဖြစ်တယ်အားနဲ့သူကဧည့်သည်ကိုဧခံကျွေးမွေးတဲ့သူအိမ်မှာရှိသမျှအကောင်းဆုံးအစားအစာတွေနဲ့ဧည့်သည်ကိုဧခံပြီးတော့ကျွေးမွေးခဲ့အဲ့ဒီထဲကနေမှာပေါ့နော်တစ်ယောက်ကနေပြီးတော့ဗာပြောလဲဆိုတော့တင်းရဲ့ဇနီးဗမာလဲဆိုပြီးတော့မေးတဲ့အခါမှာရှိပါတယ်တဲအတွင်းထဲမှာရှိပါတယ်ဆိုပြီးတော့အာဗြဟံကပြောခဲ့တာဖြစ်တယ်တင်းရဲ့ဇနီးကချိတ်ဆက်တော့အချိန်ရောက်လို့ရှိရင်တားယောက်ျားကိုဖွားမြင်နိုင်မယ်ဆိုပြီးတော့သူကနေပြီးတော့ထပ်ပြီးတော့တတိပေးသွားပြန်တယ်အဲ့အချိန်မှာဆာရာကနေပြီးတော့အဲ့လိုမျိုးပြောလိုက်တဲ့စကားတန်ကိုသူကကြားတဲ့အခါမှာဒါကြီးကမဖြစ်နိုင်စားဘူးပေါ့ငါအိုနေပြီငါအသက်ကကြီးနေပြီငါကကလေးမမွေးနိုင်တော့ဘူးဆိုပြီးတော့သူကနေပြီးတော့ရည်ရပေါ့နော်ရည်တဲ့ဥစ္စာကိုတီသွားတဲ့ဧည့်သည်ကစာရကိုပြောတယ်ပေါ့နော်တင်ဘာဖြစ်လို့ရေရတာလဲတဲ့ငါမရပါဘူးတဲ့ဆိုပြီးတော့ပြောတယ်မဟုတ်ဘူးတင်ရှည်လိုက်တယ်ဆိုပြီးတော့အဲ့ဒီဧည့်သည်တူကနေပြီးတော့စာရကိုပြောတယ်တင်ကချင်းချက်တဲ့နေ့အချိန်ရောက်လို့ရှိရင်တင်ကကလေးမွေးဖွားဖို့မွေးဖွားရလိမ့်မယ်အဲ့ဒီသားကိုဣဆက်လို့ဆိုနာမည်ပေးရလိမ့်မယ်ဆိုပြီးတော့သူတို့ကိုထပ်ပြီးတော့တတိပေးခဲ့တယ်ဖြစ်တယ်တကယ်ပဲသူတို့ပြောတဲ့အတိုင်းပဲပေါ့နော်ဖျားသခင်ဒီနေ့သူတို့ပေါ်မှာဂတိထားတဲ့အတိုင်းပဲဒီနေ့အာဗြဟံဇနီးမောင်နှံမှာအာဗြဟံအသက်100လောက်ရတဲ့အခါမှာအသက်100ရတဲ့အခါမှာသူကသားလေးတစ်ယောက်ကိုမွေးဖွားခဲ့တယ်အဲ့ဒီသားကိုဣဆက်ဆိုပြီးတော့နာမည်ပေးခဲ့တယ်ဖျားသခင်ကနာမည်နဲ့တခါတည်းသူတို့ကိုပြောပြပေးခဲ့တဲ့အတိုင်းပဲဒီကနေ့ပေါ့နော်ဣဆက်ကိုမွေးဖွားခဲ့တယ်ရှေ့ရမြောက်တဲ့နေ့မှာဣဆက်ကိုရေပြားလေးမင်္ဂလာပြုလုပ်ပေးခဲ့တယ်ပေါ့နော်အဲ့လိုမျိုးနဲ့သူတို့အရင်ချစ်တယ်အဲ့ဒီသားလေးတဲ့ဘာဖြစ်လို့လဲဆိုတော့အသက်ကြီးမှဒီကလေးလေးကိုရတာဖြစ်တယ်အသက်ကြီးမှဒီကလေးလေးကိုမွေးရတာဖြစ်တဲ့အတွက်ကြောင့်ဒီကလေးလေးကိုသူတို့အရင်ချစ်တယ်နောက်ပြီးတော့ဖျားသခင်ပေးတဲ့သားသမီးရတနာဖြစ်တဲ့အခါမှာသူတို့ကအရင်ပဲအဲ့ကလေးလေးကိုချစ်တယ်ပေါ့နော်ဒီနေ့မှာအာဗြဟံရဲ့အသက်တာကိုဖျားသခင်ကစုံစမ်းခြင်းတဲ့အနေနဲ့အာဗြဟံကိုဖျားသခင်ကနေပြီးတော့ခေါ်တယ်အာဗြဟံဆိုအာဗြဟံကကျွန်ုပ်ရှိပါ၏ဆိုပြီးတော့ဖျားသခင်ကိုထူးခဲ့တယ်ဖျားသခင်ကအာဗြဟံကိုဗာပြောခဲ့လဲဆိုတော့ငါသွားခိုင်းတဲ့နေရာကိုမင်းသွားရမယ်အဲ့ဒီကိုသွားပြီးတော့ရစ်ပူစော်ရမယ်ဆိုပြီးတော့ဖျားသခင်ကနေပြီးတော့သူ့ကိုပြောတဲ့အခါမှာဖျားသခင်ပြောတဲ့အတိုင်းပဲသူကနေပြီးတော့ဖျားသခင်သွားခိုင်းတဲ့နေရာကိုသူသွားဖို့ရန်အတွက်သူကပြင်ဆင်တယ်ဘယ်လိုမျိုးပြင်ဆင်လဲဆိုတော့ရစ်ပူစော်ဖို့အတွက်ကိုတဲ့ဖျားသခင်ကသူ့ကိုပြောတယ်မင်းအရန်ချစ်တဲ့မင်းကိုပေးထားတဲ့တူတီတော်ဒီသားလေးကိုငါအတွက်ရစ်ပူစော်ရမယ်ဆိုပြီးတော့ဖျားသခင်ကနေပြီးတော့သူ့ကိုပြောတဲ့အခါမှာအာဗြဟံကအရန်ပဲပေါ့နော်သူကနေပြီးတော့စိတ်မကောင်းလည်းဖြစ်တယ်ပေါ့နော်သူစဉ်းစားတယ်ငါအရန်ချစ်တဲ့သားငါကိုဖျားပေးထားတဲ့သားဒီသားလေးကိုငါရစ်ပူစော်ရပါဒါပေမဲ့သူ့ရဲ့စိတ်ထဲမှာစိတ်မကောင်းဖြစ်ပေမဲ့လည်းသူကဖျားရဲ့ဂတိစကားကိုယုံတာဖြစ်တယ်ပေါ့နော်ဖျားသခင်ကအရာအလုံးကိုတတ်နိုင်တယ်ဒီလိုမျိုးငါတို့အသက်ကြီးရင်လို့ကလေးမမွေးဖွားနိုင်တာတော့မှပဲဖျားသခင်ကပေးနိုင်သေးတာပဲနောက်ထပ်ဖျားသခင်ကငါ့ကိုသားသမီးတွေမြောက်များစွာပေးနိုင်တယ်ဆိုတာကိုသူကဖျားရဲ့ဂတိတော်ကိုယုံကြည်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့သူကနေပြီးတော့ဖျားသခင်ထံမှာရစ်ပူစော်ဖို့အတွက်ကိုသူ့ရဲ့သားလေးဣဇက်ကိုခေါ်တဲ့တာရေးလာအဖေနဲ့တောင်ပေါ်သွားရအောင်ဆိုပြီးတော့ရစ်သွားပူဇော်ကြမယ်ဒူသားဖာရီဆိုပြီးတော့ခေါ်တယ်အဲ့မှာသူတို့အိမ်မှာအစီခံနေနှစ်ဦးကိုလည်းသူကခေါ်သွားတယ်အဲ့ဒီကိုသွားပြီးတော့ခေါ်သွားတဲ့အခါမှာနည်းနည်းလေးသူတို့အဲ့ဒီရစ်ပူဇော်မယ့်နေရာနာရောက်ခံနေလောက်မှာပေါ့နော်သူရဲ့တပည့်တွေနဲ့မိတွေကိုထားခဲ့ပြီးတော့သူ့ရဲ့သားနဲ့သူနဲ့သားဖာနှစ်ယောက်ထဲပဲတောင်ပေါ်ကိုသွားတယ်တောင်ပေါ်ကိုသွားပြီးတောင်ပေါ်ရောက်တဲ့အခါမှာသွားတဲ့လမ်းမှာသားလေးကမေးတယ်ဖေဖေတဲ့သားတို့သွားတဲ့အခါမှာတဲ့
ဒီမှာထင်းလဲပါပါတယ်တဲ့မီးလဲပါပါတယ်ဒါပေမဲ့တဲ့ရစ်ပူစော်ဖို့အတွက်ရစ်ကောင်လဲပါမလာဘူးနော်ဆိုပြီးတော့သူ့ရဲ့သားလေးကသူ့အဖေကိုမေးပြောတဲ့အခါမှာအဖေလုပ်တဲ့သူကသားရဲ့ရစ်ပူစော်ဖို့အတွက်ရစ်ကောင်ကိုဖျားသခင်ကအဖေတို့အတွက်ပြင်ဆင်ပေးထားပြီးသားပါဆိုပြီးတော့သူ့ရဲ့သားလေးကိုသူကပြောခဲ့အဲ့လိုမျိုးနဲ့သူတို့သားဖနှစ်ယောက်အဲ့ဒီတောင်ပေါ်ကိုတက်သွားကြတက်သွားပြီးတောင်ပေါ်ရောက်တဲ့အခါမှာအာဗြဟံကတော့ပေါ့နော်ဒီနေ့ရစ်ပူစော်ဖို့အတွက်သူပြင်ဆင်တဲ့ချင်းတွေကိုခင်းနေအဲ့ချိန်ခါမှာသူ့ရဲ့သားလေးကိုအဲ့ဒီရစ်ပလင်ပေါ်မှာတင်လိုက်တယ်ပေါ့နော်တင်ပြီးတော့သူ့သားကိုအဲ့မှာဓာတ်နဲ့ခုတ်တော့မဲ့အချိန်မှာပေါ့နော်အဲ့ဒီအချိန်ခါမှာအတန်တကူကြားရတယ်ပေါ့နော်ဖျားသခင်ကသူ့ကိုစကားပြောတယ်ဘာပြောလဲဆိုတော့အာဗြဟံအဲ့ဒီသားကိုမထိမခိုက်နဲ့သူ့ကိုလုံးဝမထိမခိုက်စေနဲ့ဆိုပြီးတော့ပြောလိုက်တယ်ပြောလိုက်တဲ့မှာအာဗြဟံအယမ်းပဲပေါ့နော်သူ့ရဲ့စိတ်ထဲမှာအယမ်းပဲသူနေကြီးတောင်ကြောက်မတက်သူ့ရဲ့သားပေါ်မှာအယမ်းခံစားတယ်ဖျားသခင်ကလည်းသူ့ပေါ်မှာအယမ်းပဲကောင်းမြတ်ကြောင်းကိုသူကသိတယ်ပေါ့နော်အဲ့ခါမှာသူစိတ်ထဲမှာလည်းအယမ်းခံစားရတယ်ပေါ့နော်ဒီသားကိုမထိမခိုက်စေနဲ့ဆိုပြီးတော့ဖျားသခင်ထံကလည်းအတန်တော်လာတဲ့အခါမှာသူကနေပြီးလုံးဝရွေထားတော့မှရှိသေးတယ်အဲ့မှာအနောက်မှာတိုးတကောင်ပေါ့နော်ခြုံပုတ်ကြားထဲမှာညှိနေတာကိုသူသွားတွေ့တဲ့အခါမှာရစ်ပူစော်ဖို့အတွက်အဲ့ဒီတိုးကလေးကိုယူလာပြီးတော့ရစ်ပလင်မှာအဲ့ဒီတိုးကလေးကိုတင်ပြီးတော့ပူစော်လိုက်တယ်သူ့ရဲ့သားလေးကိုသူကခေါ်ပြီးတော့ပေါ့နော်အဲ့ဒါနဲ့သူတို့သားဖနှစ်ယောက်အဲ့မှာရှိနေတဲ့အခါမှာအဲ့မှာတယောက်နဲ့တယောက်စိတ်မကောင်းဖြစ်နေတဲ့အခါမှာပေါ့နော်ဖျားသခင်ကနေပြီးတော့သူတို့သားဖနှစ်ယောက်ကိုပြောလဲဆိုတော့အာဗြဟံကိုပါမင်းကတဲ့တကယ်ပဲပေါ့နော်ငါပြောရင်ပြောတဲ့အတိုင်းမင်းကလုပ်တယ်ပေါ့နော်မင်းကငါပြောတဲ့အတိုင်းမင်းကလုပ်တယ်မင်းရဲ့တူးသီးတော်သားကိုငါအတွက်ရစ်ပူစော်ဖို့ပေးပါလို့ငါတောင်းတဲ့အခါမင်းကလည်းပေါ့နော်ငါပြောတဲ့အတိုင်းမင်းကငါ့ကိုပေးခဲ့တယ်အဲ့အတွက်ကြောင့်မို့မင်းရဲ့မျိုးဆက်ကိုငါကများပြစေမယ်ပွားများစေမယ်မင်းရဲ့အမျိုးနွယ်တွေအားလုံးကိုလည်းကောင်းချီးပေးမယ်ဆိုပြီးတော့ဖျားသခင်ကသူ့ကိုကောင်းချီးပေးတယ်ဒီကနေ့ပေါ့နော်အာဗြဟံရဲ့မျိုးဆက်တွေကဒီကနေ့မှာဖခင်ကိုတည်တဲ့သူတွေများစွာပေါ်ထွက်လာပြီးတော့ဖခင်ရဲ့ကောင်းချီးမင်္ဂလာတွေကိုခံစားရတဲ့မျိုးနွယ်တွေမြောင်များစွာပေါ်ထွက်လာတယ်ဆိုတာကိုတာတို့သမီးတို့သိရအောင်လို့ဆရာမကပြောပြချင်တာဖြစ်တယ်ဒီနေ့ပေါ့နော်အာဗြဟံရဲ့အသက်တာအာဗြဟံကိုဘုရားသခင်ကဘာပြောလဲဆိုတော့ယုံကြည်ခြင်းနဲ့ဖြောင့်မတ်ခြင်းကဲ့သို့ဘုရားသခင်ကသူ့ကိုမှတ်တယ်ဒီနေ့သူ့ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကဖြောင့်မတ်ခြင်းကဲ့သို့မှတ်ဒီနေ့အာဗြဟံကဖခင်ကိုအရင်ယုံကြည်ရဖြစ်တယ်ဖခင်ကမဖြစ်နိုင်တဲ့အရာကိုဖြစ်စေနိုင်တဲ့ဖခင်ဆိုတာကိုသူကသိထားတာငါတို့ကိုးကွယ်တဲ့ဖခင်ကအသက်ရှင်တဲ့ဖခင်ဆိုတာကိုသူကသိထားတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့သားတို့သမီးတို့ကိုပြောပြခြင်းနဲ့ပေါ့နော်ဒီကနေ့အာဗြဟံကဲ့သို့တော့ပေါ့နော်အသက်တာရှိဖို့ပေါ့နော်မဖြစ်နိုင်တဲ့အရာကိုဖြစ်နိုင်တဲ့ဖခင်ကိုသားတို့သမီးတို့ငယ်စဉ်ကလေးကနေသိကျွမ်းဖို့အဲ့ဒီဖခင်ရဲ့ဂတိတော်တွေကိုဆွဲကင်ပြီးတော့ဆုတောင်းတတ်ဖို့ပေါ့နော်ဖခင်ရဲ့အလိုတော်ကိုဝန်ခံတတ်ဖို့ဖခင်စကားကိုနားထောင်ပြီးတော့လိုက်လျှောက်တဲ့အသက်တာရှိဖို့အတွက်ပေါ့နော်ဒီနေ့သားတို့သမီးတို့ကိုအာဗြဟံရဲ့အသက်တာအကြောင်းလေးနဲ့ဆရာမကသားတို့သမီးတို့သိရအောင်လို့ပြောပြချင်တာဖြစ်တယ်သားတို့သမီးတို့ရေနောက်တစ်ပတ်ဒီမှာလည်းဆရာမနဲ့သူငယ်လက်မှတ်အစီအစဉ်လေးကနေဆက်လက်ပြီးတော့သင်ခန်းစာလေးတွေကိုဆက်လက်ပြီးတော့လေ့လာကြရအောင်ဆရာမကအားလုံးကိုဖိတ်ခေါ်ပါတယ်။ကြသားတို့သမီးတို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။အာမင်ယုံကြည်လိုက်ရှောက်တတ်ရှင်မေအာမရကြည်လို့ခွေတာလို့ပြီးစပူဇော်တဲ့ဘုရားကအတိတ်ကပဲယုံကြည်လိုက်ရှောက်တတ်ရှင်မေခရစ်တော်စကားလို့ခွေယေရှုကိုယုံကြည်မေဘုရားသားဖြစ်ပြီးခွေအိုးချစ်သူများတို့ရဲ့ဘာအာဗြဟံကိုကြည်ပါခွေဘုရားစကားကိုယုံကြည်လိုက်ရှောက်တဲ့
။